63 မြောက်အာဇာနည်းနေ့အခမ်းအနားကိုဗကုမြို့အမှတ်နှစ်မဲဆန္ဒနယ်မြေကပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးမြတ်လာရဲ့နေမှာကျင်းပပြုလုပ်ခဲ့ကြတာပါ။အာဇာနည်းနေ့အခမ်းအနားမစတင်မီဇူလိုင်လ19ရက်နေ့မှာကြာဆုံးသွားတဲ့ဗိုလ်ချုပ်အောင်ဆန်းတဲ့ကွာအာဇာနည်းခေါင်းဆောင်ကြီးတွေကိုရည်စူးပြီးတန်ဃာတော်၅ပါးကိုအောင်ဆုံးဆက်ကပ်လှူဒါန်းခဲ့ပါတယ်။ အာဇာနည်ခေါင်းဆောင်ကြီးတွေကြာဆုံးသွားချိန်ဖြစ်တဲ့မနက်စင်နာရီ38ခုနှစ်မိနစ်မှာတော့အခမ်းအနားကိုတက်ရောက်လာကြသူတွေကတမနစ်ငြိမ်သက်ပြီးအလေးပြုခဲ့ကြပါတယ်။အခမ်းအနားကိုတက်ရောက်လာကြတဲ့ဗကုမြို့အဖွဲ့ချုပ်ခေါင်းဆောင်တွေက အခမ်းအနားကိုတက်ရောက်လာကြတဲ့ဗကုမြို့အဖွဲ့ချုပ်ခေါင်းဆောင်တွေကအာဇာနည်နေ့နဲ့ပတ်သက်တဲ့တမိုင်းကြောင်းတွေကိုလူငယ်တွေကိုရှင်းလင်းပြောကြားခဲ့သလိုအဖွဲ့ချုပ်လူငယ်တွေကလည်းအာဇာနည်နေ့အမှတ်ရကြပြားတွေရွတ်ဆိုခဲ့ကြပါတယ်။အရင်နှစ်တွေကတော့ဗကုမြို့ဖုံးတော်ကြီးအကြောင်းတစ်ခုမှကျင်းပခဲ့ကြပေမဲ့အခုနှစ်မှာတော့အာဏာပိုင်တွေရဲ့ကွန်ပျူတာမရရှိတာကြောင့်ပြည်သူ့လွတ
ာဆိုရင်ဥပ္ပဒေကဏ္ဍတော့ဒါမျိုးဆိုရင်ကျွန်တော်တို့ကလည်းဒီတော့ဒီနေ့မှာဒီလိုချက်ချက်ပြနေတယ်ကျွန်တော်တို့ကပဲကိုညမှာကျင်းပပြီးလုပ်ခဲ့တဲ့63နှစ်မြောက်အာဇာနည်နေ့အခမ်းအနားကိုအဖွဲ့ချုပ်အဖွဲ့ဝင်တွေအပါအဝင်ပြည်သူလူထု150လောက်တက်ရောက်ခဲ့ပြီးဝန်ထမ်းချင်းထိမ့်မှတ်လက်မှတ်တွေရေးထိုးပေးခဲ့ကြပါတယ်ခင်ဗျာ